ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမေခွန်းများမေခွန်းပြုတော်မူပါရှင်ဗျာ။ဟုတ်ပါဘူး။သူရာမီရရမြစ္ဆပမာဒဌာနရဲ့အဓိပ္ပာယ်ကိုရှင်းပြတော်မူပါ။နောက်တစ်ခုကကျတော့သေအရမ်းမမသိပဲတောက်မိခဲ့လို့ရှင်ရောအိုက်ကန်ထိုက်ပါလားရှင်ဗျာ။သူရာမီရရမြစ္ဆပမာဒဌာနဆိုတာသူရာဆိုတာရှေ့ကတော့စိတ်နဲ့အရက်ရဲ့ချက်တဲ့အရက်ရဲ့နှစ်ခုရှိတယ်။ก็เซ็งได้รู้ရှင်เนี่ยจ๋าชื่อมูลาได้หาชื่อเลยป่ะเนาะฉะแต่เยอะแล้ว2คู่ชื่อรู้ชิคิก็ตุราเนี่ยเมียเนี่ย2คู่อธิกถาไปแล้วมิสสะสรว่าดีอี้ก็ชิมูเสียละชิมูเลยสรว่าปาร้องสรุษิมันเด็ดละได้ถึงเปล่ามันเด็ดละได้อ่ําไม่ตีတော့กุปมาณะไอ้ดาไม่ตีปมาณะฐานะสรว่าก้าวหน้าลุผู้ด้วยเมียเลี่ยวตัวเลยสรလူကြီးတွေယူတရားမှာတော့ကုသိုလ်ကောင်းမှုလောမှာတော့ဒါတွေမေးရောက်သွားတာဌာနဆိုတာအကြောင်းအဲ့တော့ဆိုလိုတာလူတယောက်ဟာကောင်းတဲ့စိတ်နေသဘောဓာတ်တွေပျက်စီးသွားစေတတ်တဲ့မူရစ်တဲ့အရာဟာပမာဒဌာနပဲနော်မူရစ်သွားလို့ရှိရင်အဲ့ဒါမတော့ဖဲနဲ့မူရစ်တာလည်းရှိသေးတယ်လေမန်တက်နေတဲ့အခါလည်းမူရစ်တယ်ပတ်စံချမ်းသာတဲ့အခါလည်းမူရစ်တယ်အရွယ်ငယ်တဲ့အခါမှလည်းမူရစ်တတ်တယ်ပညာတတ်လာလို့ရှင်လည်းမူရစ်တတ်တယ်အဲ့ဒါတွေကဒီထဲမှာပါတယ်မူရစ်မှုလို့မထလို့ခေါ်တယ်သူကလူငယ်လူရွယ်တွေမှာကျတော့ယောပနမထလို့ခေါ်တယ်ငယ်တဲ့ခုငယ်တဲ့မှန်ပေါ့နော်နောက်ချမ်းသာလို့ရှင်လည်းအာရောချမထလို့ခေါ်တယ်အသက်ရှိနေတဲ့ရှင်နေတဲ့ပုဂ္ဂိုလ်ကလည်းဇီဝိတမထဆိုတာဒါမသိဘူးဆိုတဲ့မမနာကြောင့်မကောင်းမှုအကုသိုလ်တွေလုံးမိတတ်တယ်ပေါ့မိရောစေတတ်တဲ့အရာတွေလို့ပေါင်းပြီးတော့ရက်ဆော်ပြားသုံးတာအဓိကကတော့ဒီလူတယောက်ရဲ့ကောင်းတဲ့စိတ်နေအမှတ်တင်ညာတွေကောင်းတဲ့အမှတ်တင်ညာတွေကောင်းတဲ့စိတ်နေသဘောထားတွေပျောက်ကွယ်သွားစေတတ်တဲ့အရေးမျိုးဟာမတော့တဲ့မှုလို့တို့ဆိုလို့ရပါဘူးเนาะအဲ့ဒါတောက်လိုက်လို့ရှိရင်လူတယောက်ဟာဒီတတိတရားတွေလွတ်သွားပြီးတော့အမှတ်တင်ညာတွေလွတ်သွားပြီးတော့ကိုယ်ပါလုံးမှမသိတာမျိုးထီအောင်ဖြစ်သွားရမွေးရင်သိုးတော့မကပ်ဘူးမဟုတ်လားမှန်ပါဗျာအဲ့ဒီလိုဟာမျိုးထီအောင်ဖြစ်သွားတဲ့ဟာတွေကမတော့တဲ့ဘူးလို့ဒီလိုအသေးပဲ ਨੇ ဒီဆုလို့ရတဲ့အသေးပဲပါเนาะအခုတော့အကုန်လုံးမစ္ဆာဆိုရယ်ရမွေးစီတဲ့တွေအားလုံးကမစ္ဆာတွေမှာပါတယ်သူရနဲ့ပေရီယာကတော့စိတ်နဲ့အရက်နဲ့ချက်တဲ့အရက်ပမာရဌာနဆိုတော့တခြားမေးလျော့စီတတ်တဲ့အကြောင်းတရားတွေအားလုံးပေါ့เนาะဘိရှူရာတွေရောဘာတွေရောအကုန်လုံးပါမှာပေါ့လူရဲ့ပဂတိစိတ်နေထားလူဆရာချိုးချောင်းဆင်ញင်တဲ့အသိဉာဏ်ရှိတဲ့အဲ့ဒါတွေကိုပျက်စီးသွားစေတဲ့အရာတွေခတ်သိမ်းကိုသူရမေရီယာမစ္ဆပမာဒဌာနလို့ဆိုနိုင်တယ်ပေါ့နော်။တေးဤအယမတ်မသိပဲတောင်းမိခဲ့ပါကကန်ထိုက်ပါသလားလို့ဆို။ဆေးအမှတ်နဲ့တောက်တာမျိုးတို့ဆေးဖြစ်လို့တောက်တာမျိုးတို့မူရထားမဟုတ်ပဲနဲ့အဲ့လိုတောက်မိမယ်ဆိုလို့ရှိရင်တော့ဘူးလောက်အောင်တောက်ရင်တော့လူရဲ့စိတ်ဟာအမှန်အမှန်မသိတော့တာအမှန်တယ်အဲ့ဒီအမှန်မသိမှုကပို့ပြီးတော့မဟုတ်တာတွေလုံးမိရင်သူပို့ပြီးတော့အပြစ်ကြီးတာပေါ့နော်အဓိကဆုံးရှုံးမှုကဘာတော့ဆိုရင်သူရမီရီယာကန်ထိုက်တယ်မထိုက်ဘူးဆိုတာသူရဲ့အဓိကဆုံးရှုံးမှုကဘာတော့ဆိုရင်လူတွေဆိုတာကိုကျိုးစီးပွားအတွက်အသိပညာတွေစီးဖို့အားထုတ်ရမယ်အများကျိုးဆောင်ရမယ်ဆိုရင်ကောင်းတဲ့စိတ်တွေသဘောထားတွေကိုပျက်စီးဆုံးရှုံးသွားစေတတ်တယ်အဲ့လိုပျက်စီးဆုံးရှုံးသွားလို့ရှိရင်ဒါသူ့ရဲ့ဆိုးချိုးလို့ခေါ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တေးရမမသိလို့တောင်းမိပေးခဲ့ပါကန်ထိုက်ပါသလားဆိုတာနောက်ဘဝခံရမယ့်ဟာကိုရည်ရွယ်ပြီးတော့မေးတဲ့မေးခွန်းမျိုးဖြစ်တယ်။ဒါပဲပဲလို့အရင်မမသိပဲနဲ့တောက်တော့သိလို့ပဲတောက်တော့သူ့ရဲ့ effect ကရှိတယ်။အဲ့ဒီသူ့ရဲ့ effect ဟာအကောင်းကျိုးမလာဘူး။အနည်းဆုံးဘာဖြစ်လဲလို့ဆိုရင်အရင်ကျွန်းတယ်လို့နောက်ပြီးတော့လူဟာတေးရဲ့အရက်တောက်ပါများလာလို့ရှင်တွေးတောဆင်ញင်မှုတွေကလွဲမလာခါလိုက်လို့ပုံမှန်မစင်းစားတတ်တော့နော်အုံနောက်ရဲ့ပြောင်းလဲမှုတွေဖြစ်နိုင်တယ်အဲ့ဒီလိုအုံနောက်ရဲ့အသိဉာဏ်တွေကလမ်းချော်ကုန်တာမျိုးတွေဖြစ်ရင်ဒါကသူဒီဘဝတွေမှာခံရတဲ့အကျိုးဆက်လို့ပြောသိလို့တောက်မသိလို့တောက်အစိတ်ဟာဆိုဥပမာနဲ့တာမန်ရှူတောင်းတစ်ခုကပြောမှဆိုရင်အစိတ်ဆိုတာတိလို့စားစားမတိလို့စားစားအစိတ်ကအစိတ်ပဲလေမှန်ပါဟုတ်တော့မလားအဲ့တော့
อ่ะเยมาไม่ดีโลต้องมีบาเลยสรุปอย่าอุแท้ๆဝင်ตั้วเองตัวก็ตู้เยเอฟเฟคก็ละมาเว้ยมามาครับเอริเอฟเฟคတော့ခံมาပဲมามาครับมามาဥပရိလို့ဘောမတိလို့လုံးမိပါတယ်ဆိုရင်ဥပရိကခွင့်လွတ်တာမှာမဟုတ်တာမှန်ပါဗျာမှန်ပါဗျာနောက်တစ်ခုကတော့တရဏဂုံတီရယ်ဆိုတာဘာလို့ဆိုလိုတာပါလဲရှင်ဗျာဗုဒ္ဓဘာသာဝင်အစစ်ဖြစ်ဖို့တရဏဂုံတီဖို့လိုပါသလားအရိယာဖြစ်မှာဗုဒ္ဓဘာသာဝင်အစစ်ဖြစ်
င်ပြအခြားဘာသာဝင်တို့ရဲ့ဘာသာရေးစာများကိုဖတ်မိရင်ကြားမိရင်ယုံကြည်မိရင်ရောတရဏဂုံပြတ်ပါသလားအဲ့ဒီမှာတရဏဂုံတီးတယ်ဆိုတာပြောရမယ်ဆိုရင်တရဏဂုံဆိုတာတရဏခမဏဆိုတဲ့အဓိပ္ပာယ်တကယ်ကိုအာထာယာအဖြစ်စိတ်ကတ်တဲ့စိတ်ဓာတ်ကိုဆိုလိုတယ်ပေါ့ရသော်ဘုရားတည်တာလဲငါ့အတွက်ဘုဒ္ဓံတရဏံခိသာမိဘုရားတည်တာလဲတကယ်ကိုဝဲရငါ့ပေါ်မှာကောင်းကျိုးဆိုးကျိုးကိုလမ်းညွန်ပြတဲ့ဆရာသမားအနေနဲ့ယုံကြည်ကိုဝဲတာကိုဆိုလိုတယ်နော်ရသော်ဘုရားဟာငါတို့ဘာဖြစ်ပေါ်လာတဲ့ဆင်းရဲဒုက္ခတွေဖယ်ရှားပေးဖို့လမ်းညွန်ပေးတဲ့ဆရာသမားအနေနဲ့စိတ်ထဲမှာယုံကြည်ပြီးတော့လေးစားပြီးတော့ကိုယ်ပဲမယ်တရားတော်များဟာလိုက်နာကျင့်သုံးမယ်ဆိုရင်တဏှာဝကလုံးအောင်ဆန်းဆောင်မှုရှိနိုင်တယ်လို့ယုံကြည်တယ်မှန်ပါဗျာတန်ဃာတွေဟာကုသိုလ်ကောင်းမှုပြုလို့ရှိရင်ကောင်းကျိုးချမ်းသာတွေအတွက်ထောက်ကူဖြစ်မယ်လို့ယုံကြည်တယ်အဲ့ဒီယုံကြည်တဲ့စိတ်ဓာတ်ရှိနေသမျှကာလပတ်လုံးတရဏဂုံတည်တယ်လို့ဆိုအောင်မှန်ပါဗျာမှန်ပါသူကိုယ်တိုင်လည်းနှုတ်အားဖြင့်ဘောရတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိလို့အဲ့ဒီစိတ်နဲ့တရဏဂုံဆောက်တည်မှတရဏဂုံတည်တယ်လို့ဆိုတယ်မှန်ပါဘုရားမတော်ဝင်ဆက်စစ်ဖြစ်ဖို့ကတရဏဂုံတီးဖို့တို့ပါသလားလို့ဆိုဘုရားမတော်ဝင်တို့ခံယူလို့ရှိရင်တော့သူကိုယ်တိုင်ကတရဏဂုံတီးမှလည်းသူကဘုရားဘာသာဖျားပေါ်မှာယုံကြည်မှုနဲ့လေးစားမှုနှစ်ခုရှိမှသူကတရဏဂုံတီးတယ်လို့ဆိုရမှာမှန်ပါဗျာတီးတယ်မတီးဘူးဆိုတာကိုယ့်ရင်ထဲမှာဖြစ်ပေါ်လာတဲ့ဟာပို့အဓိကကြာမှန်ပါဗျာကိုယ့်ရင်ထဲမှာကွာဟာဖျားဒီအမှန်တရားကိုဟောကြားဆောင်ရပြီတို့အားလေးစားရမှာဖြစ်တယ်တရားကျင့်မယ်ဆိုရင်ဆင်းရဲကလွတ်မှာဖြစ်တယ်တန်ခါတွေကကုသကောင်းမှုပြုဖို့ကောင်းကျိုးချမ်းသာတွေကိုဖြစ်စေနိုင်မှာဖြစ်တယ်မြည်ကောင်းတဲ့ဖွယ်ဖြစ်တယ်တို့ဒီလိုစိတ်ထဲမှာယုံကြည်နေတယ်ဆိုရင်တော့တရဏဂုံတည်တယ်လို့ပဲပြောမှာပါမှန်ပါလို့ပါသလားဆိုတာအဲ့ဒါတည်မှလည်းပဲသူကဖရာတရားတန်ခါကိုလေးစားမှုရှိမှာနော်မှန်ပါဗျာအရိယာဖြစ်မှာဘုရောဝတ္တဝင်အစစ်ဆိုအဲ့တော့အစစ်အတုဆိုဘယ်လိုပြောတာတော့ဆိုဒီတရဏဂုံဆောက်တည်လိုက်ရင်လည်းဘုရောဝတ္တဝင်အစစ်ဖြစ်ပါတယ်အတုလို့ပြောတာမဟုတ်ဘူးအစစ်ပဲမှန်ပါဗျာသို့သောအရိယာဖြစ်မှာဘုရောဝတ္တဝင်အဖြစ်ခိုင်မြဲတယ်လို့ပဲသုံးတယ်နော်မှန်ပါဗျာအရိယာဖြစ်ရင်တော့ခိုင်မာသွားပြီအစစ်အတုနဲ့ခွဲလို့တော့မရဘူးမှန်ပါဗျာမှန်ပါဗျာဖျားကိုကိုယ်ခွဲလိုက်တဲ့ဆိုပုရုဇဉ်လည်းပဲအစစ်ပဲရာကိုကရသူယင်ထဲမှာတကယ်ယုံကြည်ရင်သူလည်းအစ်စ်ပဲအတုမဟုတ်မှန်ပါဗျာနော်အဲ့တော့အရိယာအဖြစ်မှဘုရားဘာသာဝင်အဖြစ်ခိုင်မြဲတယ်လို့ပဲပြောရမှာပဲအစ်စ်ဖြစ်တယ်လို့ဒီလိုပြောတော့မပြောင်းလဲတော့ဘူးလို့ဆိုလိုတယ်ခိုင်မြဲတယ်ဆိုတဲ့သဘောတရားမပြောင်းလဲဘူးပုထုဇဉ်ကတော့အခုဘုရားဘာသာဝင်ဖြစ်ပြီးမှတခြားဘာသာဝင်ဖြစ်ခြင်းဖြစ်သွားမယ်နော်မခိုင်မြဲဘူးအရိယာကျတော့ခိုင်မြဲသွားတယ်လို့ဆိုတယ်တရဏဂုံတည်ခြင်းရဲ့အကျိုးကဘာလဲလို့ဆိုဒီတခြားကောင်းကျိုးချမ်းသာတွေတော့မပြောနဲ့ပေါ့ကိုယ့်ရဲ့ဘဝဟာမှန်ကန်တဲ့လမ်းကြောင်းတစ်ခုခံယူချက်တစ်ခုကိုရသွားတာဒီလမ်းကြောင်းအတိုင်းရှောက်လန်းခြင်းအဖြစ်ရရှိနိုင်တဲ့အကျိုးတွေကတော့ရှိလာမှာပေါ့နော်ရှိလာမှာပေါ့တရဏဂုံတည်ခြင်းအဖြစ်သူဖရာရဲ့ဒီအဆုံးမတရားပေါ်မှာမြဲမယ်တရားကိုကျင့်ကြံကြိုးကိုအထောက်မှုမြဲမယ်တန်ဃာတွေနဲ့ပတ်သက်ပြီးတော့ဒေသယုံကြည်မှုမြဲမယ်ဆိုရင်အဲ့ဒီမြဲခြင်းကြောင့်ကုသိုလ်အဆက်ဆက်တွေဖြစ်လာတာဒါအကျိုးပဲလို့ပြောမှန်ပါဗျာ။နောက်ဘဝတွေမစင်းသားနဲ့အောင်မှန်ပါဗျာ။ဒီဘဝတွေပဲအဲ့ဒါကောင်းတာတွေဆက်ပြီးတော့လုံးဖြစ်လာတယ်ဒါမှန်ပါဗျာ။ဘယ်အချိန်မှပြတ်တယ်လဲလို့ဆိုတဲ့အခါမှာတိမ်တိမ်မွေးမွေးနေနဲ့ပြတ်သွားတာတွေရှိတယ်မှန်ပါဗျာ။နော်ဘယ်အချိန်မှပြတ်တယ်ဆိုရင်ဖျားကိုကိုးခဲ့တာဟာတကယ်ကိုခုံကျေးစုကိုဥတီပြီးတော့မျက်မျက်နှူးနှူးကိုးခဲ့တာမဟုတ်ဖဲနဲ့လာလာဘာလို့ကျွန်တော်ကိုးခွေရင်ပြက်သွားပြီမှန်ပါဗျာဒီဖျားကိုးခွေလို့ငါစီးပွားတက်တယ်ဆိုရင်စီးပွားတက်ချင်လို့ကိုးခွေရင်တရဏဂုံမဖြစ်ဘူးမှန်ပါဗျာကြောက်လို့ကိုးခွေတယ်သူများတွေကကိုးခွေတယ်မကိုးခွေရင်
တခြားရန်လုံးမှာကြောက်လို့ကိုယ်ွယ်တယ်ဒါလည်းတရဏကုံမှာဖြစ်ဖို့နောက်တစ်ခုကတော့မျိုးရွားကိုယ်ွယ်လာလို့ကိုယ်ွယ်ရင်အစတဲ့တရဏကုံမှာဖြစ်ဖို့အမှန်မသိပဲနဲ့ကိုယ်ွယ်နော်သူကတဏှာဝကလို့တန်အောင်နှညွန်နိုင်နေဆိုတဲ့အမျက်ပေါ်မှာဥတီချက်က intention ကမြင့်မြတ်မှတရဏကုံကတည်တယ်လို့ဆိုလိုတယ် intention ကရွယ်ချက်မကောင်းဘူးဆိုလို့ရှိရင်တော့ဖះဟာလက်လိုပဲငါ့ကိုစီးပွားဖြစ်အောင်မားလိုက်မယ်ဆွဲစိတ်နဲ့ကိုးကွယ်နေတော့အစရတဲ့သူကတရဏကုံမဟုတ်တော့ဘူးခါလားနှက်ကိုးကွယ်တာပဲဖြစ်သွားပြီမှန်ပါဗျာချက်ပန်နိုင်ငံကိုကြားဘူးတယ်မဟုတ်လားကြားပါဗျာချက်ပန်နိုင်ငံကရှင်တုဘာသာဝင်နေများတယ်မှန်ပါဗျာဒါပေမဲ့တစ်ချိန်တည်းလဲဘုရားဘာသာဝင်နေပဲသူတို့မှန်ပါဗျာတော့မို့ချက်ပန်ကအရင်တော့ကခုတော့လူကြီးတန်း80ကျော်သွားရတဲ့တည်းတရားလောင်းများဖြစ်ပြီလားမှန်ပါဗျာဘုန်းဘုန်းတို့ဒီတော့ကအဲ့ဒီချက်ပန်ဆရာတူချက်ပန်နိစ်ဘုဒ္ဓဆင်းလက်ချပေးတာတီဟိုမာတော့ကမှန်ပါဗျာအဲ့ဒီဆရာပြောတာချက်ပန်ပြည်မှာဘုရားဘာသာဝင်ဘယ်လောက်ရှိလဲဆိုရင်တန်း80လို့ပြောရမှာမှန်ပါဗျာရှင်တို့ဘာသာဝင်နတ်ကုန်ဝင်တာဘယ်လောက်ရှိလို့ဆိုရင်တန်း80ပဲမှန်ပါဗျာဘာလို့လဲဆိုတော့တပြိုင်တည်းနှစ်ခုစလုံးကိုကွယ်တယ်လို့ဆိုသူကအဲ့လိုပြောတယ်သူတို့စီမှာလေမှန်ပါဗျာအဲ့တော့ကိုကွယ်မှုကတော့တရဏဂုံနဲ့မဆိုင်ဘူးပေါ့နော်တရဏဂုံတီးတာတော့ခုနအမျက်နဲ့တော့မှတရဏဂုံတီးတယ်လို့ခေါ်တယ်။မှန်ပါဗျာ။သူကသူကိုးကွယ်ခြင်းကိုးကွယ်တာကိုးကွယ်တာတော့သူတို့ပဲကိုးကွယ်ကိုးကွယ်တရဏဂုံအစ်စ်မရတာတွေရှိမှာပေါ့နော်။မှန်ပါဗျာ။ဘာသာချာတည်းရဲ့တခြားဘာသာဝင်တို့ရဲ့ဘာသာရေးစာများကိုဖတ်ကြားမိရင်ဖတ်ကြားမိရုံနဲ့တော့မဖြစ်ပါဘူး။အဲ့ဒါတွေကိုယုံကြည်ပြီးတော့သူတို့အယူဝါဒကိုလက်ခံတယ်ဒါဘုရားဝါဒကိုအစွန့်ပယ်တဲ့ဆိုရင်တော့တရဏကိုပြတ်သွားပြီပေါ့အဲ့ဒါအဲ့လိုတော့ပြတ်တယ်ဒါဆိုရင်တချို့တပြည့်တော်တကယ်ရင်းနေတယ်မှာအဖေကခရစ်စတန်အမေကဗုဒ္ဓဘာသာဖြစ်တာကြောင့်သူကဒီဗုဒ္ဓဘာသာရောခရစ်စတန်ရောနှစ်ခုစလုံးကိုးကွယ်လူတွေရှိတယ်သူတို့ကြတော့ဘလို့အကျိုးအပြစ်များရှိမလဲရှင်ဗျာဒါဆိုရင်သူတို့ကအကျိုးများမလားအပြစ်ပိုပြီးတော့များမလားဗျာဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်စတန်ပဲဖြစ်ဖြစ်ပါဏာတိပါဒကမကျူးလွန်ဘူးဆိုရင်အပြစ်မဖြစ်ဘူးတဲ့ကိုယ်ဝင်ရောတတ်တက်ကလေးနဲ့ရပါဏိပါဒကံသူမလို့ဘူးအရိဏန္ဒနာမလို့ဘူးကာမေသူမေသစရာမကျွလုံးဘူးမုသဝါဒရသူရမေရီရတော့မလို့ဘူးသူကကိုချင်းတရားကောင်းတဲ့လူကောင်းတယောက်အနေနဲ့နေတယ်ဘာသာတရားလည်းခုနလိုပဲကိုယ်ဝင်ရဘာသာတစ်ခုအနေနဲ့ထားတယ်ဒုစရိုက်တွေမလို့ဘူးသူကဒါနလည်းလုပ်တယ်ဒုစရိုက်တွေမလို့ဘူးဆိုရင်ဒါသူအပြစ်ဖြစ်စရာအကြောင်းဖြစ်ဘာအတွက်ဖြစ်နိုင်တော့ဆိုလို့ရှိရင်ခရစ်စတန်ကိုယ်ဝင်တယ်ဒီကိုယ်ွယ်တယ်ဆိုလို့ရှိရင်ဘုရားဘာသာရဲ့ခြင်းစဉ်ကိုသူမကျင့်နိုင်ဘူးမကျင့်နိုင်သည့်အတွက်ကြောင့်မြင့်မြတ်တဲ့တရားသူတွေအစင်မြင့်တဲ့တရားတွေတော့မရနိုင်ဘူးပေါ့အဲ့ဒါပဲဆုံးရှုံးမှာပဲဖြစ်တယ်အခြေခံကတော့သူကရှိကြမှာပဲလေကောင်းတာတွေဘယ်ဘာသာပဲဖြစ်ဖြစ်အခြေခံကောင်းတာတွေရှိတယ်အသစ်ဆိုတဲ့ကိုကျင့်တရားမပြတ်သေးသမျှတော့ဘသူမှသူကခရစ်ယာန်မို့သူကမု슬လင်မို့ဘာဖြစ်မို့နဲ့ဆိုပြီးပြောလို့တော့မရဘူးသူလုံးတဲ့လုံးရကအကုသိုလ်တွေလားကုသိုလ်လားနော်သူများတဲ့တွေတတ်နေသလားအဲ့ဒီတတ်နေတဲ့အကျိုးကတော့ခံရမှာပါဗျာဘုရားဘာသာလဲငါဘုရားဘာသာဆိုပြီးတော့ဟိုသူများတဲ့တတ်ရင်သူလည်းခံခံရမှာပဲကိုယ်ွယ်ယုံတတ်တဲ့တော့ကိုယ်ွယ်ပါတယ်လို့ပြောယုံတတ်တဲ့ရတော့ဘယ်လေးပဲတတ်ထားတာအမှတ်တစိတ်ပဲအပဲကတ်ထားတာလုံးရပုံမှာပဲဆုံးဖြတ်ရမှာဗျာအဲ့တော့ဒီဖះနဲ့ဒီခရစ်စတန်ဘာသာတပြိုင်တည်းထဲကိုယ်ဝေယုံနေတော့အပြစ်မဖြစ်ဘူးလို့ဆိုချင်တာပါရှင်အပြစ်မဖြစ်ဘူးဆိုတာကောင်းတဲ့ဘက်ကိုသူလက်ခံရင်ခံမှာပေါ့နော်ဖះလက်ထက်တုန်းကတော့ပရဗိုက်တေဟာတချို့ပရဗိုက်တေဟာဖះနဲ့တွေ့တဲ့အခါသူတို့ဘုရားဘာသာဖြစ်သွားကြတယ်ဒါပေမဲ့ပရဗိုက်ကိုဒီတိုင်းပဲနေကြတယ်ပရဗိုက်ဆိုတာဘာလို့ဆိုလို့ပရဗိုက်ဆိုတာဘာသာတစ်ခုပေါ့နော်ဘာသာတစ်ခုလို့ဆိုပါဆိုသူကသူတို့ရဲ့အယူဝါဒတွေကိုသင်ပြီးတော့ဟောတာပြောတာတွေလုပ်တယ်သူတို့အယူဝါဒတွေကဟောဘုရားဘာသာနဲ့ဆန့်ကျင်တဲ့အယူဝါဒတွေပဲတော်တော်များများသူတို့လည်းဒါနလည်းလုပ်တယ်သူတို့ရဲ့ကိုရင်းသီလာလည်းစောင့်တည်တယ်တချို့တွေကအကောင်းတွေပါတယ်အကောင်းဆိုးရောနာပေါ့ခုခေတ်ဘာသာတွေလည်းအကောင်းလည်းပါတယ်ဆိုးလည်းပါတယ်ညောအကောင်းဆိုးရောနေကြတာပဲလို့ဆောင်သို့တော့အဆိုးလုံးထာနဲ့အကောင်းလုပ်တဲ့နေရာမှာဘာသာတရားကညွှန်ကြားလို့အကောင်းအဆိုးလုပ်တာလည်းရှိတယ်။ဘာသာတရားရဲ့ညွန်ကြားချက်မဟုတ်ပဲနဲ့ကိုလို့ချင်လို့ဝါသနာဆက်ရလုပ်တာရှိတယ်။
ตระวาริโกตัดปี้တော့ရစ်ပူဆိုအမယ်လို့ဘာသာတရားကဆုံးမသည့်အတွက်ကြောင့်အဲ့လိုတတ်ပြီးပူဆိုရင်တော့ဒါဘာသာတရားရဲ့ဆုံးမတော့ခေါ်အောင်ပါပါဗျာအဲ့အလုံးပေါ်မှာမေတ္တာတရားထားမယ်ဘာသာတရားဆုံးမတယ်ဘာသာတရားဆုံးမသည့်အတွက်မေတ္တာထားတယ်အဲ့တော့မေတ္တာအကောင်းပါပါတတ်တတ်တာကြတော့ခုနကမကောင်းတာပါပါကောင်းမကောင်းကအစိတ်နဲ့ဟိုဟာလိုပဲတူတူပဲအားစိတ်လိုပဲပါပါဒါကတဘာဝဆစ်ဖြစ်ပါပါ
ဒီဘုရားသခင်ကြီးတက်လိုက်တာတို့တော့တန်တရားဟောကလွတ်ဖို့နိဗ္ဗာန်ရဖို့အချင်းချားတဲ့အခါကျတော့ဒီဆွံ့လွှဲရမယ့်အခြေခံကြီးတွေရှိတယ်အဲ့ဒါမလွှဲရင်တော့တို့ကမရဘူးဘုရားမယ်နိဗ္ဗာန်ရခြင်းနဲ့ဆိုရင်ဘုရားသခင်ကိုဖန်ဆင်းနေဆိုတော့ယုံကြည်ချက်ကြီးနဲ့လုံးလို့မရဘူးမှန်ပါဗျာဘုရားသခင်ဖန်ဆင်းနေဆိုကြတဲ့အတူက သူနေပါရအောင်လို့ရှိရမလို့ဘုရားသခင်မဲ့တော်ပြီးတော့တောင်းမှပြီးတော့သူ့ကိုဖန်ဆင်းပေးပါနေပါရအောင်အဲ့လိုပဲမဖြစ်ဘူးလားမှန်ပါဖြစ်နေပါဘုရားဟုတ်တယ်မလားအဲ့တော့လက်တွေ့ကြရမယ့်အကျဉ်းဆုံးမှာပါတော့ဦးတယ်မှန်ပါဗျာအဲ့လိုဆွံ့လွှဲတာအဆင့်မြင့်ဘုရားဘာသာမှာလည်းပဲအခြေခံရှိတယ်အဆင့်မြင့်နေရှိတယ်အဲ့တော့အခြေခံမှာတချို့တွေတူတယ်တူယုံတဲ့ဒါဒီဟာလို့ပြောလို့မရဘူးသူကမှန်ပါဗ
ောင်းဆိုဝိပဿနာတရားအထုတ်ပြီးတော့ကိလေသာကောင်းအောင်လုပ်တာဆင်းရဲဒုက္ခတွေကထွက်အောင်လုပ်တာအဲ့ဒါမှဘုရားဘာသာဟာဟိုအဆင်မြင့်ဖြစ်တယ်မှန်ပါဗျာဖရားပွဲမှာပေါ်တာအဲ့ဒါမှန်ပါဗျာဝိပဿနာတရားကျင့်ပြီးတန်တရားဝကလွတ်ထတာဖရားပွဲမှာခုနဒါနတို့သီလတို့ဆိုဟိုရှိတုန်းကလည်းရှိတယ်ပါတာတိုင်းလည်းရှိတယ်မှန်ပါဗျာနော်ဒီဘုရားဘာသာရဲ့ဥတီချက်ကြတော့ခုနနိဗ္ဗာန်ဆိုတာဥတီတာကြတော့သူကဝိပဿနာတရားမပါဘဲနဲ့မရအောင်တမထထီအောင်တခြားဘာသာတွေမှာရှိတယ်ဝိပဿနာတစ်ခုပဲမရှိတာဖရာပွင့်လို့ပေါ်တာဝိပဿနာတစ်ခုတည်းပဲတနည်းဟောကလွတ်နိုင်တာဒီတစ်ခုပဲကြံတဲ့နတ်ပြည်ရောက်တာတို့ဘာတို့နတ်ဖြစ်တာတို့ကခြားဘာသာတွေမှာလည်းရှိတယ်ဒီမှာကြားဖြတ်ပြီးတော့မေးချင်တာဒီနတ်တွေကနတ်ဘုံကလူပြည်ထက်ပိုပြီးတော့မြင့်မြတ်တယ်လို့ဆိုတာကိုရှင်းပြအဲ့တော့နတ်ဘုံမှာသူတို့ကောင်းမှုကုသိုလ်တွေလုပ်ပြီးတော့နောက်တစ်ဆင့်အောင်တက်လှမ်းသွားနိုင်လားရှင်ဗျာ။ तू ကမြင့်မြတ်တယ်ဆိုတာဘာကိုပြောတာတော့အဆင့်啊စိတ်ထားမြင့်မြတ်တာလားကိုခြင်းတရားမြင့်မြတ်တာမှာတိလို့ရှိသေးတယ်။တင်ပါဗျာ။ तू ကပတ်ဆံရှိတဲ့လူနဲ့ပတ်ဆံမရှိတဲ့လူဘယ်လိုခွဲမလဲ။ပတ်ဆံရှိရင်မြင့်မြတ်တယ်လို့ပြောမလား။တင်ပါဗျာ။နော်။တင်ပါဗျာ။ပတ်ဆံရှိတယ်ဒီလူကရက်တော့တယ်။ဟိုလူကပတ်ဆံမရှိဘူး။ငါဘက်ဒီလားလုံနေ။အဲ့ဒီရှုတော်ကပြောရင်တော့ဘယ်သူကမြင့်မြတ်တယ်ပြောမှာတော့သီလလုံတဲ့လူကမြင့်မြတ်တယ်လို့ပြောဟုတ်တယ်မဟုတ်လားတမန်အဲ့တော့ရှုတော်မျိုးစုံရှိတယ်နတ်ကလူတဲ့မြင့်မြတ်တယ်ဆိုတာစိစိန်ဥစ္စာမှန်ပါဗျာမှန်ပါဗျာအစွမ်းတကူလူတဲ့အသက်ရှိတယ်မှန်ပါဗျာအဲ့ဒီဘက်ကမြင့်မြတ်တယ်ဒါပေမဲ့စိတ်ထားလူတဲ့မြင့်တယ်လို့ပြောလို့မရဘူးဟုတ်တယ်လူပြည်မှာယဟန္တာတွေရှိတယ်လေသူတို့တဲ့အချင်းကောင်းတဲ့ပုံကိုယ်တွေဖရာတို့ဆိုတာလူပြည်မှာဖြစ်တာလေမှန်ပါအဲ့တော့နတ်ကလူတဲ့မြင့်တယ်လို့ဆိုတဲ့အတိတ်ပဲကသူကကိုချင်းသီလအဖြစ်မြင့်တာမဟုတ်ဘူးစီစဉ်ဥစ္စာမြင့်မာတာမှန်ပါဗျာပတ်ဆက်ချွေးဝချမ်းသာတဲ့ပုံမိမ့်မနေနဲ့နေရတဲ့ဒီဟာတဟာမြင့်မြတ်တယ်လို့ပြောပါမယ်ကိုချင်းသီလနဲ့မဆိုင်ဘူးเนาะမှန်ပါဗျာမှန်ပါလူတွေရဲ့ hierarchy ဆိုရယ်အဆင့်မြင့်မှုကတော့ကိုချင်းသီလနဲ့သွားတာမှန်ပါဗျာမှန်ပါအဲ့တော့နတ်တရားအဲ့လိုအချိန်ကြီးကောင်းမှနေရပြီးတော့ပို့ပြီးတော့ကောင်းပုံနဲ့အချိန်ကြီးကိုရောက်ဖို့သူတို့စူးစမ်းလေးရှိပါလားရှင်ဗျာရှားပါနဲ့ဘာကြောင့်တော့ဆိုရင်သူတို့ရရှိထားတဲ့စီစိန်တွေပေါ်မှာသူတို့မမောထားပြီးတော့တခဏကိုတသက်လို့သဘောထားပြီးတော့ပျော်ပါနေကြတာဟုတ်တော့ပျော်ပါနေသည့်အတွက်ကြတော့ပြောရမယ်ဆိုရင်နတ်တွေအများစုကဘဝမေ့နေတဲ့ဟာတွေပဲဘဝမေ့နေသည့်အတွက်ကြောင့်နတ်ကသိလို့ရှိရင်တော့အပြန်ဆင်းတာတွေပဲများတယ်ကုသကောင်မှုဆက်လုပ်တဲ့ဆိုတာအရိယာနတ်ပြောတာပဲတကယ်ကိုအရိယာသူတော်စင်ဖြစ်သွားမှသာမယ်သူအထက်ကိုဆက်တာတင်ပါဗျာကျန်တဲ့တမဏတ်တွေကတော့အပြောကျူးပြီးတော့အစာမစားနိုင်အစာလွတ်တော်လို့သိတဲ့နတ်တွေရှိတယ်။နော်အပြောကျူးပြီးတော့အစာလွတ်တော်လို့သိတဲ့နတ်ကခိတ္တပရောဓိကနတ်လို့ခေါ်တယ်။တင်ပါဗျာ။မနာလိုစိတ်တွေဖြစ်ပြီးတော့တုံးနဲ့တူဂုံတုဂုံပြိုင်လောက်ကြတယ်။တင်ပါဗျာ။ငါပိမန်သားတယ်ငါချမ်းရများတယ်နဲ့ဂုံတုဂုံပြိုင်လောက်ပြီးတော့တယောက်နဲ့တယောက်မနာလိုစိတ်တွေများပြီးတော့ဒေါသတွေဖြစ်ပြီးသိတဲ့နတ်ကြတော့မနောပရောဓိကနတ်လို့ခေါ်တယ်။နတ်ဆိုတိုင်းသူကအဆင်မြင်တာမဟုတ်ဘူးကောင်းတာလုပ်သည့်အတွက်ကြောင့်သူကလူတွေလိုပေါ့ကံကောင်းလို့တထေးသားဖြစ်သွားပြီးတော့ပတ်စံတွေကိုရေးလို့သုံးတယ်ဆိုတာမျိုးဖြစ်သွားမှန်ပါ
နတ်တွေထဲမှာယဟန္တာနတ်မျိုးဖြစ်နိုင်လားရှင်ဗျာယဟန္တာနတ်ကတော့ကာမဘုံမှာသူကကြာစိတ်မနေတော့ယဟန္တာဖြစ်သွားရင်စိတ်ညစ်ရမရှိသည့်အတွက်ကြောင့်နတ်ပြည်မှာယဟန္တာကြာစိတ်မရှိဘူးယဟန္တာဖြစ်ပြီးရင်ပြိဋိဘဆံညာတာဗျာဓမ္မပြည်မှာတော့ရှိနေအဲ့နတ်တွေအနေနဲ့လည်းယဟန္တာအဆင့်ကိုသူတို့ရောက်နိုင်တာပါရှင်ဗျာရောက်နိုင်တယ်သူတို့လည်းယဟန္တာဖြစ်နိုင်တယ်ပေါ့နော်သို့တော်လည်းနတ်ပြည်မှာသူအနာဂတ်ဖြစ်ရင်တော့မှပဲအထက်ကိုတက်ကြတာများနတ်ပြည်ဆိုတာတကယ်ပြောရမယ်ဆိုရင်တော့လူပြည်ကပွဲလန်းသဖြင့်လိုပဲအမြဲတမ်းပျော်ပါနေကြတဲ့နေရာတစ်ခုပေါ့စတိတ်ခုံတို့ဘာလို့စတိတ်ရှိုးပြနေတဲ့အဲ့ထဲရောက်နေတဲ့လူတွေလိုနေတင်စားပြောရမလားမသိဘူးဒီမိကုန်းလေးကတော့38ပြာမင်္ဂလာထဲမှာပူဇာစပူဇာနေရာနဲ့ဂါရဝောစနိဝါဒောစစသဖြင့်ပူဇော်ထိုက်သူပူဇော်ခြင်းယူစီထိုက်သူယူစီခြင်းလို့မြတ်စွာဘုရားဟောထားပါတယ်အဲ့တော့ဗုဒ္ဓဘာသာဝင်တယောက်အနေနဲ့တကူးကြီးရဲ့နတ်တွေဘိုးတော်တွေတခြားဘာသာဝင်ကဂုံအရှိန်ဝါကြီးမားတဲ့ပုံကိုယ်တွေကိုပူဇော်သင့်ပါသလားအဲ့လိုပူဇော်ပါကလည်းတရံတကုံပြက်စီပါသလားသူကပူဇာစပူဇနီယနံလို့ဆိုတဲ့အထိပ္ပယ်ကသူကအဓိကသီလနဲ့ကိုချင်းတရားကိုဥတည်ပြောတဲ့ဟာလေတင်ပါဗျာရာထူးကြီးလို့ပူဇော်တာတို့ကိုကြီးချမ်းသာလို့ပူဇော်တာဒါလုံးမျိုးမို့မဆိုလို့တင်ပါဗျာသူအတိုင်းဝိုင်းထဲမှာကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်တွေတင်ပါဗျာကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်တွေတဏီသားသမီးတွေနဲ့ပြောမယ်ဆိုရင်မိဘကခြေဆုရှိတယ်တင်ပါဗျာခြေဆုရှိတာခုနကလူပြည်ကိုလာခွင့်ပြုတဲ့ခြေဆုပဲတင်ပါဗျာကိုကျွေးပွေးဆောက်ဆောင်ရတဲ့ခြေဆုအဲကြောင့်ပူဇော်နိုင်တယ်တင်ပါဗျာကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်တွေပူဇော်နိုင်တယ်ကိုချင်းသီလနဲ့ပူဇော်တာအဲ့လိုဟာမျိုးကိုဆွလို့တယ်ခုနကနတ်တွေတို့ဘိုးတော်တွေတို့ဘာလို့ဆိုတာသူကသူတကောကြီးချင်းကြီးမကြီးချင်းနေသူတို့ကပူဇော်လိုက်တယ်ဆိုတဲ့မှာပေါ့သူတို့အနေနဲ့တကောကြီးပြီးတော့သူတို့ကိုယ်တိုင်ရောကိုချင်းသီလကောင်းနေရောပူဇော်သင့်ပါလားရှင်ဗျာအဲ့ဒါကလည်းသူကသူတကောကြီးတာသူကသူဟိုရင်ဖြစ်တာပူဇော်လိုက်တဲ့အထက်မှာတော့သူတို့မပေါ့တင်ပါဗျာအဲဆိုလူတွေနဲ့ဆက်ဆက်ပြီးကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်မျိုးတွေကအဓိကထားတာကိုတိလာကိုပူဇော်တယ်၊ဓမ္မရီကိုပူဇော်တယ်၊ပညာကိုပူဇော်တယ်။ညဆောင်ရားကိုပူဇော်တယ်ဆိုတာကြည့်ပါလား။ခုံတော်တွေနဲ့ဓာရီရှိလို့ပူဇော်တာလေ။မှန်ပါဗျာ။ပုဂ္ဂိုလ်အနေနဲ့ပူဇော်တာမဟုတ်ဘူး။မှန်ပါဗျာ။ကာရောသနိဝဒောသဆိုတာကတော့ကိုယ်နဲ့ကြီးတဲ့ပုဂ္ဂိုလ်အားစားပြီးတော့သူကမမနာမထားပဲဟိုရက်စပက်ပေးနိုင်တာပေါ့။မှန်ပါဗျာ။လူယူသိမှုယဉ်ကျေးမှုပုဂ္ဂိုလ်ဆိုရင်ယဉ်ကျေးတဲ့ပုဂ္ဂိုလ်ဆိုတာကိုယ်လေးစားမဲ့ပုဂ္ဂိုလ်တွေကိုအားလုံးရက်စပက်ပေးနိုင်တာပေါ့။ဆုံးလို့ရပေါ့နော်မှန်ပါဗျာကိုယ့်ရဲ့မမနာကြီးမထားဘူးလူကမမနာပါတော့စေဒေါသဖြစ်ရင်လည်းမမနာရှိတတ်တယ်မှန်ပါဗျာပစ္စည်းဥစ္စာချမ်းသာရင်လည်းမမနာရှိတတ်တယ်မှန်ပါဗျာပညာတတ်ရင်လည်းမမနာရှိတတ်တယ်ရှားထူးကြီးရင်လည်းမမနာရှိတတ်တယ်မှန်ပါအဲ့ဒါကြောင့်ကိုယ့်ရဲ့ကိုယ်သိခါချီးမားတဲ့ပုဂ္ဂိုလ်တွေပူဇော်လိုက်တဲ့ပုဂ္ဂိုလ်တွေကိုယူသိလိုက်တဲ့ပုဂ္ဂိုလ်တွေကိုမယူမသိဖြစ်တာမာနာကြောင့်ဖြစ်တာမှန်ပါဗျာအဲ့ဒီမာနာကိုချိုးနှိမ်ခြင်းသာလည်းဖြစ်တယ်မှန်ပါဗျာတကောကြီးနတ်တွေပူဇော်တာသူကဖရာတဲ့တကောကြီးတာမရှိသေးတဲ့အတွက်ကြောင့်မှန်ပါဖရာကိုပူဇော်ပြီးတဲ့ပုဂ္ဂိုလ်တယောက်ဟာတကောကြီးနတ်တွေကိုပူဇော်တယ်ဆိုတာဒီပူဇော်တယ်ဆိုတဲ့အဓိပ္ပာယ်ကသူကမိတ်ဆွေတယောက်အနေနဲ့ပန်းရည်ချမ်းပေးတာတို့ဒီလိုဟာမျိုးဒီလိုအဓိပ္ပာယ်မရဘူးသူကနော်မှန်ပါဗျာကိုယ့်ပေါ်မှာခြေဆုရှိရင်ကတော့ခြေဆုတရားကိုတုံ့ဆက်တဲ့အနေနဲ့ပူဇော်တယ်ဆိုတဲ့အဓိပ္ပာယ်ကသူကဒီရှခိုးဝှချခြင်းနဲ့အဓိပ္ပာယ်မဟုတ်ဘူးသူကသူပစ္စည်းပေးတာလည်းပူဇော်တယ်လို့ခေါ်တာမှန်ပါရှခိုးလိုက်တယ်ဆိုတဲ့ပုံကိုယ်တွေကြတော့ကိုယ့်ရဲ့သီလအသက်တိတ်ခါကောင်းဝါချီးတဲ့ပုံကိုယ်တွေကိုဆွတော်တယ်သူကမှန်ပါချီးတဲ့ပုံကငယ်တဲ့လူကိုရှခိုးတယ်ဆိုတာသီလနဲ့ရှခိုးတာမှန်ပါဗျာမှန်ပါချီးတဲ့လူကိုငယ်တဲ့လူကရှခိုးတယ်ဒါကတဘာဝအရှခိုးတာမှန်ပါဗျာသူရဲ့အသက်ချီးမှုကိုအကြောင်းပြုပြီးရှခိုးတာမှန်ပါဘသူပဲဖြစ်ဖြစ်ဘိုးတော်ပဲဖြစ်ဖြစ်ဘွားတော်ပဲဖြစ်ဖြစ်ကိုယ်ပေါ်လဲကျေးဇူးရှိတယ်အဲသူ့ရဲ့ဂုဏ်သိက္ခာလေးလည်းရှိတယ်ဆိုရင်တော့လူလိုပူဇော်တာလေးစားတာတော့ဟိုလိုကိုယ်ကြွယ်တာမဟုတ်ရင်တော့မှားပါဘူးဒါတော့မှန်ပါ Mutual respect ဆိုတာရှိတာပေါ့နော်အဲ့တော့တရဏဂုံဖြစ်ပါစေလားဆိုသူတို့ကိုဖះနဲ့တန်းတူထားလိုက်ပြီးဖះကိုယ်ကြွယ်တယ်လို့ကိုယ်ကြွယ်ရင်တော့ဖះမှတပါကိုယ်ကရည်ရွယ်ထားတာသစ္စာဘုရားသီတာလဲကိုးခွေရတရားသီတာလဲကိုးခွေရတန်ခါသီတာလဲကိုးခွေရဆိုပြီးသူတို့ကိုဘုရားနဲ့တရားနဲ့လို့စိတ်ထဲကထင်မယ်ဆိုရင်တော့တရဏဂုံဟာပေါ့ပြက်သွားတယ်ပေါ့ပြက်တယ်ဆိုတော့ကိုးစိတ်ထဲမှာနေမယ်ဒီစိတ်ဓာတ်ချင်မတူတော့ဘူးလေမှန်ပါဗျာမှန်ပါဗျာနောက်ထပ်မေးခြင်းနဲ့မေးခွန်းကတော့လူတွေမှာရော
တာမန်လူထက်ပို့ပြီးတော့တကူးရှိရဲ့ပုံကူမျိုးတွေရှိနိုင်ပါလားရှင်ဗျာသူတို့ကြီးကြတော့ဘာကျင့်စဉ်တွေကျင့်လို့တာမန်လူထက်ပို့တဲ့တကူးများရပါလဲရှင်ဗျာလူတွေမှာတကူးရှိတဲ့ပုံကူရှိနိုင်ပါတယ်ရှိနိုင်တဲ့ကဘလို့တကူးတော့ဆိုတော့ဆွမ်းတကူးဆိုဒီမှာစာပေကျမ်းကနေမှာဆောင်ရနိုင်တဲ့ဆွမ်းရည်တတိကိုခေါ်တာပဲဖြစ်တယ်မှန်ပါဗျာအဋ္ဌိလို့ခေါ်တယ်ပေါ့မှန်ပါနော်မှန်ပါသူများတဲ့စိတ်ဆန္ဒကြီးမားတဲ့ပုဂ္ဂိုလ်ကလည်းဒါတကူရှိတယ်လို့ပြောလို့ရတယ်။သူများတဲ့လုံလဝိရိယရှိတဲ့ပုဂ္ဂိုလ်ကလည်းပဲ။သူများတဲ့ပို့အောင်မြင်တာဖြစ်သွားကြအောင်အဋ္ဌိလို့ပဲခေါ်တယ်။မှန်ပါစိတ်ဓာတ်ကြမ်းခိုင်တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါသူရဲ့ဆွမ်းတကူလို့ပြောပါ။အဋ္ဌဉဏ်ကြီးမားတဲ့ပုဂ္ဂိုလ်တွေနဲ့ဆွမ်းတကူပဲ။မှန်ပါဗျာ။စီဘောဥစ္စာတင်ပါဗျာ။တို့တဲ့မြင်မာတာတို့ရာဟုကုန်သိန်းတို့တဲ့မြင်မာတာတို့လည်းဒါလည်းဆွမ်းတကူလို့ပြောနိုင်တယ်ပေါ့။ဒါကသမဘုဂူရရရှိတဲ့အစွမ်းတကူတွေချိုးစားသူနဲ့မချိုးစားသူပညာထက်သူနဲ့မထက်သူဆိုတာအဲ့ဒါလူတွေမှာကွဲပြားခြားနားမှုတွေရှိတယ်ပေါ့နော်သမအပြင်ကြည့်မယ်ဆိုလို့ရှိရင်တကူဆိုတာဒီအလိုရှိတဲ့အရာကိုဖြည့်ဆည်းစေနိုင်တဲ့အရာကိုပြောတယ်မှန်ပါဗျာလုံလဝိရိယရှိရင်လည်းဖြည့်ဆည်းစေနိုင်တယ်ပညာရှိလို့ရှိရင်လည်းဖြည့်ဆည်းနိုင်တယ်စိတ်ဓာတ်ကြက်ခိုင်ရင်လည်းပြည့်နိုင်တယ်ပေါ့နော်မှန်ပါဗျာအဲ့လိုတကူမျိုးမျိုးရှိတဲ့ထက်မယ်အခုမေးတဲ့မိကောအရာတမန်လူတွေတဲ့တကူရှိတဲ့တကူဖြစ်နိုင်တဲ့အစွမ်းတကူပို့ပြီးတော့ကြီးမားတဲ့ပုဂ္ဂိုလ်တွေရှိသလားဆိုတော့ဥပမာမယ်တမန်ပုဂ္ဂိုလ်တွေပို့သွားလို့ရှိရင်တမထချင်းစင်အောင်မြင်ပေါ်ရောက်သွားတဲ့ပုဂ္ဂိုလ်တွေကဒါသူကတမထချင်းစင်ရဲ့စွမ်းအားနဲ့သူ့ရဲ့ mental power ဆိုတာရသွားတဲ့အတွက်ကြောင့်အမသူဟာဖန်ဆင်းနိုင်တဲ့အစွမ်းတကူရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်။မှန်ပါဗျာ။ဒါကတရားသဘောပဲကပေါ့နော်။မှန်ပါဗျာ။နောက်တစ်ခါဝိပဿနာချက်စဉ်ချင်းပြီးတော့အရိယာဖြစ်ဘဝရောက်တာပြီဆိုရင်သူ့စိတ်ကိုသူပိုင်နိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်သွားတယ်။မှန်ပါဗျာ။ဒါလည်းအစွမ်းတကူတစ်ခုပဲ။မှန်ပါဗျာ။တပ္ပထာချက်စဉ်နဲ့ဒီအဘိညာဉ်အစွမ်းတကူမျိုးမျိုးကိုဖန်ဆင်းနိုင်တဲ့ပုဂ္ဂိုလ်တွေ။မှန်ပါဗျာ။ကျင့်နေဆိုတော့သူတို့ကဘာတွေကိုကျင့်တယ်လဲလို့ကျင့်တယ်လဲဆိုရင်ခုနကစံနေအပိညာဉ်နေသူများစိတ်ကိုသိတယ်ဟိုအတိတ်ဘဝကိုပြန်သိနိုင်တယ်ဝိလန်တဲ့ဒေတာချားခွဲတဲ့ဒေတာမှာရှိတဲ့အရာတွေကိုမြင်နိုင်စွာရှိတယ်လို့တကောမျိုးမျိုးဖန်ဆင်းနိုင်တယ်လို့ဆိုတော့တမထချင်းစဉ်ကိုကျင့်တာမှန်ပါဗျာတမထချင်းစဉ်ကိုကျင့်တော့သူတို့စိတ်ရဲ့ mental power သူတို့ကောင်းကောင်းရသွားပြီမှန်ပါရှားသွားသည့်အတွက်ကြောင့်အဲ့ဒီ mental power ကိုအသုံးချပြီးသူကအရာရာကိုဖန်ဆင်းနိုင်တဲ့စွမ်းသတ္တိမျိုးသူတို့မှရသွားတယ်မှန်ပါဗျဒါကရသော်ဗျာဟောတဲ့သဘောဝါချင်းစဉ်ကချင်းလို့ရတဲ့စွမ်းတကူမှန်ပါဗျာတနည်းရှိသေးတယ်လောကမှာမန္တန်တို့ဆေးဝါးတို့ရဲ့အစွမ်းနဲ့လူဟာထိုက်တဲ့တော့စွမ်းတကူတွေရတာရှိတယ်မှန်ပါဗျာဒီသူများစိတ်ကိုသိတယ်တို့တကူမျိုးမျိုးကိုဖန်ဆင်းတယ်တို့ဆိုတဲ့စေတမဏိဝိစာဆိုတဲ့အတ္တပညာမျိုးတွေရှိတယ်မှန်ပါဗျာအဲ့ဒီအတ္တပညာမျိုးတွေကလည်းပဲသူများတဲ့တကူရှိတယ်မှန်ပါဗျာသူကျင့်စဉ်ကတော့သမထလိုဟာမျိုးမဟုတ်ပဲねတခြားကျင့်စဉ်တွေရှိတယ်သူတို့မှာမှန်ပါဗျာဥပမာမေဝိသတုတို့ဗမာရိယုံကြည်တဲ့ဘိုးတော်တွေဗာတွေတချို့စံသတ္တိရှိတာတွေမှန်ပါဗျာဟိုစံတကူရှိနိုင်တယ်မှန်ပါဗျာသူတို့လည်းရှိနိုင်တယ်မှန်ပါဗျာဒါကြောင့်မို့မြတ်စွာဘုရားကတခါတော့ကယဟန်တွေကိုပုံအမျိုးမျိုးဖန်ဆင်းနိုင်တဲ့အဋ္ဌိဝိဒါဆိုတဲ့အစွမ်းတကူရဲ့သူများစိတ်ကိုအတ္တသိတဲ့အာရိတနာပါတိဟာရိယဆိုတဲ့အစွမ်းမျိုးတွေကိုမတုံးဖို့ရသော်ဗျာတုံးရင်လောကမှာရှိတဲ့မန္တန်ဝိစာအတ္တတွေနဲ့သွားရောနိုင်နေပေါ့မှန်ပါဗျာအဲ့တော့သတ်ဆင်တဲ့အကျင့်တွေနဲ့မသတ်ဆင်တဲ့အကျင့်နှစ်မျိုးရှိမှာပေါ့နော်မှန်ပါဗျာရှိတော့အဲ့ဒါတွေနဲ့ရောထွေးပြီးရှင်နေရကိရိတာမကုံတဲ့စွမ်းတကူတွေနဲ့ရှင်နေရကိရိတာပါငြိမ့်သွားတဲ့ငြိမ့်လို့ရတဲ့စွမ်းတကူတွေဟာတချို့နေရာလေးမှာရောထွေးနေတာရှိလို့လူတွေရဲ့အမြင်မှမှရောထွေးသွားနိုင်တယ်ပေါ့မှန်ပါဗျာဒါကြောင့်မို့ယဟန်တွေကိုလူတယောက်ကိုနာပါချပြီးတော့သဘောကျအောင်ဆုံးမသွန်သင်ပေးတဲ့အနုတာသနိပါတိဟာရိယကိုသာလည်းမြတ်စွာဘုရားဒါစွမ်းတကူဖြစ်သတ်မှတ်